အလုံးမင်းလာပါချင်းကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါရယ်။ကျမတို့အခုတင်ဆက်ပေးချင်တာကတော့ကိုယ့်လက်ထဲမှာငွေကြေးအမှမရှိဘူးဆိုရင်တော့မပဲအကျွေး600တင်နေတဲ့ကျမတို့ရဲ့လက်ရှိနိုင်ငံရေးအကြောင်းလေးကိုဆွေးနွေးကြည့်ရအောင်။ပန်ဆက်လူကတော့ပြောထားတယ်ဒေါ်လာ1500ဝင်းကျင်ကနေ2500ဝင်းကျင်တွေဖြစ်သွားပြီးဆိုတော့ကိုယ့်ရဲ့ငွေတန်ဖိုးကသုံးပုံနှစ်ပုံကျသွားတယ်။အရင်တထောင်ကအခု500ပဲကျန်တော့တယ်ဆိုတဲ့သဘော။ ကြားလဲကြလေတပြားမှမရှိဘူးဆိုပြီးလဲကြံဖန်စိတ်မချမ်းတာနဲ့မင်းမှ600အကြွေတင်နေပြီကဲမင်းအောင်နိုင်ကိုထိုင်ဆဲနေဖို့ပဲရှိတော့တယ်ဒါကြောင့်ပြည်သူရိအနေနဲ့ဘယ်နေရာပြည်ပြေလှုပ်တင်ကြကုန်မလှုပ်ရင်ငါ့ဖို့များတယ်တချို့တွေဘာတွေပြင်ဆင်ရမလဲလာမေးတယ်ရိတ်ခဆူရမလားဘာတွေဝယ်ထားရမလဲမေးတယ်လော်တော့စေဖေမှာရှောင်းနေရမလဲစသဖြင့်ပေါ့အချိန်နေရစားနိုင်ရိတ်ခရှားပါဖို့အချိန်နေကမျိုးပြနေနေတိတ်မကွာတော့ဘူးနေကလူအများစုကတော့ နေကလူအများစုကတော့ရှိတာနဲ့စားတတ်တာဖြစ်တယ်လို့စားတတ်တာအသားကျနေပြီဆိုတော့အဆင်ပြေမှာပါမြို့ပေါ်ကလူတွေအချိန်လေးကိုလက်ခံနိုင်မှုခဲ့ရင်ပဲရိတ်ခစုပါလို့ဂျမမပြောဘူးအရင်ကလည်းရိတ်ခစုကြပါဆိုတော့အထက်လည်းဂျမမမပြောဘူးလူတွေစုကြရင်တော့မှပဲ finish line မလို့ကြပါနဲ့လို့အချိန်ချင်းတားခဲ့တာပဲရှိတယ်တချို့တွေမမှတ်မိနိုင်မေ ရှိမှာဖြစ်ခဲ့တဲ့သင်္ကန်းသားအရာတခုခုဆိုပြေးဝဲဆူကြတာကလူတွေကိုပိုဒုက္ခရောက်စေတယ်။ဝဲဆူကြတဲ့လူတွေကိုစူပါမက်ကတ်တွေဈေးတွေမှအနည်းကလိုက်ကြည့်ဘူးတယ်။အထူးသဖြင့်မျိုးဘော်ကလူအများဆိုပါ။လိုတာတွေရောမလိုတာတွေရောတသက်လုံးမဆွာဖြစ်တဲ့ဟာတွေရောအကုန်ဝဲကြတာ။ဒီတော့ဖြစ်စ်ဖြစ်ထိုက်တာတဲ့ဈေးတွေကပိုလူတက်ကုန်ရော။ပစ္စည်းပြက်ကုန်တော့ရှိတဲ့ပစ္စည်းကပိုတက်။အဲ့ဒီဝဲလာကြတဲ့လူတွေကလည်းဝဲပြီးတော့တာရှည်ခံအောင်စားကြမလားဆိုတော့လည်းမဟုတ်ပြန်ဘူး။အစာမရှော့နိုင်ကြဘူး။ ဝယ်လာတဲ့မြောက်ကိုတမျိုးပြီးတမျိုးလှောက်စားကြတာဒီတော့ဝယ်လာတဲ့ရိတ်ခါက3လီလာစားဆိုရင်နှစ်ပတ်သုံးပတ်နဲ့ကိုုံရောဒီကလာတဲ့ရိတ်ခါစုခဲ့ကြတဲ့သူတွေကြုံဘူးပြီမလားဟုတ်မဟုတ်မိသားစုတွေသိကြမယ်ဒါကျမတို့မြန်မာတွေအကြီးကြီးမားနေတဲ့အချက်ဒီတော့ဝယ်မစုကြပါနဲ့ကျမတို့တွေတကယ်ဖြစ်တင်တာပြင်ဆင်တင်တာကရှိရလေးနဲ့ဖြစ်အောင်စားရဖို့တစုံတဖက်နဲ့မြိုကြအောင်ကျင့်ယူဖို့ဟင်းတစ်မျိုးလေးနဲ့စားရဖို့အချောက်အချမ်းကိုချွေတာစားရဖို့ဒါတွေလိုတယ်ကျင့်ယူရမှာ ဒါရီမလို့ရင်ဘလောက်ရိတ်ခါစုစုမလောက်ဘူးကုံပါပဲ။ first အနေနဲ့ပြောရရင်လက်ရှိကုံညာအနေထားအရမြန်မာပြည်သူလူအုပ်နဲ့ပတ်သက်လာစကားခံမဲ့ထင်လဲ။အရင်လို bandit buying ဝယ်ယူကြပြီးစူးစောင်းထားရင်တလက်တလက်ကွဲအကုန်ကုန်လိမ့်မယ်။စားနိုင်ရိတ်ခါပြတ်တဲ့တံပူဆော့ဆော့လင်လင်ခန်းစားရမယ်။ဒီတော့အစားတော့ချွေးတာကိုပဲပြင်ယူပါ။ဘာကြောင့်လဲဆိုတော့ကျမတို့မျိုးပြကလူတွေဘလောက်ရိတ်ခါစုစုလောက်မှာမဟုတ်လို့ပဲ။ toByteArray လာရခက်လို့ဝယ်ကျင်တပဆိုဝယ်တဲ့ရိတ်ခါကတကယ့်အချောက်ချမ်းဖြစ်ဖို့မီးမလာရေခဲတတာမရှိမိုးရွာရွာနေပူပူစားနိုင်တဲ့အချောက်ချမ်းကိုပြောတာရုပ်ဆော့အစုံရေစင်ရေဆိပြီးကြိတ်ဖဲ့စားလို့ရတဲ့ဟာမျိုးအရသာခံစားတာတဲ့အာဟာရပြည့်တာမျိုးဝယ်ရွေးပါစိန်ခံပြီးစားရမယ်အချိန်မဟုတ်ဘူးစိန်ခံပြီးစားတဲ့အကျင့်ကိုမဖျောက်နိုင်ရင်လက်တွေကြုံလာရင်ပိုခါသေးလိမ့်မယ် ဒီအခြေအဆုံးအရေးအကြီးဆုံးတစ်ခုကကိုယ်မိသားစုမှာနာရာရှီယောဂီသူယောဂကြီးနေသူတွေအတွက်စားဝတ်နေရေးအာဟာရဖြည့်ဓာတ်စာတွေအစားအစာတွေပြည့်ပြည့်စုံစုံထားဖို့လိုတယ်။၆လတနည်းကိုယ်အတိုင်းထွားနေကိုယ်ခြင်ခြင်ဝဲပါ။ဒါတွေပြင်ထားရင်တကယ်ကြုံလာတဲ့အခါသူများထက်ခံသာမယ်ဒီနှစ်ချက်ပါပဲ။တော်လိုင်းကြီးကလေးတွေကတော့ရှိတာနဲ့ဖြစ်သလိုစားရတာအသာချားနေပြီ။ဒီတစ်ခါပြည်သူတွေအလှည့်ဖြစ်မလာမပြောရဘူး။ အခုလောရမယ်ကလစ်တာတွေလူတာတွေကပြည်သူတွေကိုရိုင်းအွတ်ပါပဲအများစုနေသားသလိုနေခဲ့ကြလို့အခုငတ်ကုန်ကြတော့မယ်ကလစ်ဖို okay, ့တိုက်တွန်းရင်မပြင်းပါနဲ့အစိုးဆုံးမဖြစ်လာဘူးဖြစ်လာဖို့ရှိရင်လည်းဖြုံးသားကြီးမဟုတ်ပဲနှေးကွေးသွားဖို့ပဲမျောလင်းပါရယ်ဟုတ်ကဲ့ပါရှင် ဒီຊୁນາອ�င်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရേ။ကျွန်တော်တို့ရဲ့ channel လေးကနိုင်ငံရေးနဲ့ပတ်သက်တဲ့စိတ်ဝင်စားပရိသတ်အောင်ယာများနဲ့ဘူဒ္ဓရယဝယာများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like နဲ့ subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစီနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။